Hello, hello, hello. FM Bagan Pradita me aalo me. Mingla ba kamya. Pradita di aalo tuwe. Pyo siya aching liru gu phandi pe jilo. Chano ka asisten li tkhu gu tinsa pito ma phipare. Pradita di chate anu pinya shunwe gu. Pyo siya kao ne mi gung liru mi to ma phipiro. Sinza phi suje ngasa ka me bitha waare. Pradita di chate anu pinya shunwe ya. Chano me ne mi gung liru ngasa ka antwe ma ve. Sinza phi suwa ma phipiro. Asisten liye name gu. Faisa ka anu ammi bitha waare. Ke. ซีซั่นนี้ก็ซ่าเลยอ่ะทีนี้ไปไฟสเก็ตซีซั่นมาတော့อสุรโลกเกเกมูเนี่ยไฟสเก็ตตติยาบိုင်းကိုခန်းစားနားဆင်ရမှာပါအာနောက်တစ်ခုတိကျင်တာကအိတ်တာနဲ့စားတာစားတာစားတာอืมစားတလိုင်းဟုတ်လားอืมဒါပေမဲ့မထင်အောင်တော့ဘော်ရီကတော့မိုင်းစားအဲကျေးဇူးတင်ပါတယ်ရှင်တချို့ကဘယ်လောက်စားစားလေးအဲ့လိုမဟုတ်ရလို့တတ်တတ်ရှိရဲ့ ကြီးကဝရတဲ့အခုအဲ့ထိန်းတာလို့ကြီးကြီးဟုတ်လားဟုတ်အဲဝရနဲ့ပြင်တာဖြစ်တယ်အိတ်တာနဲ့စားတာအိတ်တာနဲ့စားတာအိတ်တာနဲ့စားတာဆိုလို့ရှိရင်စားတာတဲ့เนาะရောက်လို့ရှိရင်เนาะဘာမှမပြောနဲ့ကေကေမိုးလာတဲ့ထုတ်ကြည့်ပါတဲပြရတော့မလေးစားစားเนาะတခါလေးเนาะအဲ့လိုကျွေးเนาะအဲ့လိုမကျွေးဘူးဆိုလို့ရှိရင်เนาะအဲအချင်းဆိုနေမှာအားမရှိဘူးလို့ဘာလို့လာတော့မှာအဲ့တော့မှာเนาะနောက်တစ်ခုကကြတော့
5 seconds. เต็มเปียวอยู่ด้วยตัวอ๋อซินซ่าเนี่ยบาเลยสุรุษิไม่ใช่รู้ซินซ่าดาล่ะเออใช่ดาเมียเนี่ยล่ะโอ้ไปนาเปียวอ่ะวะดาเปียวอ่ะล่ะไอ้รู้ซินซ่าอะไรขึ้นไหนเนี่ยเนาะอืมแล้วทุกคนอ่าดีไฟสิกอ่ะซิจาเนี่ยป่ะเนาะกูอเปี้ยนถูเรลุเทนล่ะจีเมียเลยเทนล่ะจีเมียจีเมียล่ะอืมซีซ่าเนเน่จ๋าซีซ่าเนเน่จ๋าบะลุမျိုးซีซ่าจ๋าเนี่ยบะลุမျိုးย่าเลยมาเอออุบมาป่ะเนาะ อุบมาอันนี้จะจုံပြောมั้ยဆိုလို့ရှင်ဥမထားလိုက်ပါတော့အဲဝတ်သားတို့တို့စားရင်စက်တုံဖြူอ่ะလူတိုင်းစားရဲကွာဒါပေမဲ့အဲစက်တုံဖြူနဲ့မရဘူးအင်းအဲအဲ့လိုမျိုးအဲ့လိုဒီမှာအဲ့ကိုဟိုဘယ်လိုပြောမလဲလိုက်ဖြစ်တယ်ဆိုရင်လည်းကိုမချိုက်ရင်စားတောင်းတဲ့ပတ်သက်ပြီးအင်းဘောစားတောင်းတဖို့ချပါလိုက်ရောရောချင်းမြားဘယ်မှမသွားဘူးဟေ့ဆိုရင်တော့ဟိုတယောက်တည်းဆိုရင်တော့စားရဲကြီးအဲ့လိုပ
နော်အဲ့ဆိုရင်တခုကျွေးမယ်ဆိုလည်းမပြောအနံပေးထည့်ရမလားချက်သွန်ပြထည့်ရမလားနော်တော့မဆိုလို့ရှိရင်ဆိုတော်ကြီးကတော့စိတ်ကိုကောက်နေစိတ်တွေကောက်နေပဲနောက်တစ်ခုကကိုယ့်ကိုကက်စီနဲ့နေလို့ထင်လားလက်ဖော်တယ်လို့ထင်လား5 second လက်ဖော်ပေးကဲဘူးပေးကဲဘူးပေးကဲဘူးကိုကိုတောင်းနော်ဟောဆိုတစောင်းနိုင်မှာလည်းပန့်စကူမတောင်းလိုက်ရတစောင်းနိုင်ပြီကအင်တာဗျူးလုပ်ရတာဆိုတော့လေဟုတ်လားမျိုးဆိုပန့်စကူတောင်းဟိုတောင်းတာလားဓမြတိုင်းနေရလားဗျာတိုင်းနေရလားအဲ့လိုဖြစ်နေရနော်ဟုတ်နောက်တစ်ခုကဒီ5 second စီစဉ်သိချင်တာရေကူးဝတ်စုံနဲ့အာကစားဝတ်စုံအာကစားဝတ်စုံဟုတ်လို့လားဟုတ်တယ်ပုံနဲ့တက်လာရေကူးဝတ်စုံနဲ့တက်လာတာရေကူးဝတ်စုံကအဲ့ဒါဟိုပေါ့ရံဖန်ရံခါပေါ့နော် sometimes ပေါ့ရံဖန်ရံခါတော့လဝိထိုးနေရောလဝိထိုးနေတော့လေအဲ့လိုအာကစားဝတ်စုံပို့ပြီးမှအာကစားဝတ်စုံတော့ကြတာပေါ့နော်အဲကိုယ့်ကိုအခုခုဆိုရင်အစွဲလန်းကြီးရလို့ထင်လားဥပက္ခပြုတ်ရတယ်လို့ထင်လားအစွဲလန်းကြီးရစွဲလန်းကြီးရဟုတ်နော်စွဲလန်းရလိုက်လေလုပ်တယ်ဟုတ်ပေါ့အစွဲလန်းကြီးတာမဟုတ်အလန်းကြီးကိုစွဲတာအဲကဲနော်အလန်းကြီးကိုဆိုစွဲမလန်းတော့မစွဲဘူးအဲတကယ်လို့တကူကူရတရားကိုကြည့်ကျင်တယ်ဆိုလို့ရှိရင်ခိုးကြည့်ရလားပေါ်တင်ကြည့်လား5 second ဘယ်လိုပြောရလဲဘယ်အရာဖြစ်ပြလဲတကူခိုးကြောင်ခိုးပဲနဲ့ကြည့်တယ်လားခိုးကြောင်ခိုးပဲနဲ့ကိုသဘောကျပြီကိုသဘောမကျတာပြီအပေါ်တင်းတော့သွားကြည့်လို့မရဘူးလေနော်ခိုးကြောင်ခိုးပဲပဲကြည့်ရခိုးကြောင်ခိုးပဲကြည့်အဲ့လိုအချင်းလေးရရှိတယ်ရှိရပါဟောကိုကြောင့်ကိုရဲ့တင်တယ်ဟုတ်ပါဘူးတကယ်တော့ဟုတ်ပါတယ်ပေါ်တင်ကြည့်ရင်ဟုတ်လားအချို့ကမကြိုက်ဘူးမပြေဘူးလေစမပြေဘူးနော်အဲနောက်တစ်ခုကကြတော့ကောင်လေးတွေဆိုရှိရယ်ကွာအချို့ကကြ slim ပဲ
တချို့ကကြ blind အကိတ်အကိတ်နဲ့ sling အကိတ်အကိတ်ဒါပေမဲ့အရင်ဟိုလိုကြီးလေးသိရမလားအလိုဘူးကြီးတွေထွက်ပြီးတော့ဘူးတွေတက်တက်နေအရင်ကမကြိုက်နော် normal ပေါ့အနေတော်လေးပေါ့အနေတော်လေးပေါ့လက်ဆိုင်လေးပေါ့လက်ဆိုင်အဖို့ထည့်ကြီးကြီးနဲ့လည်းမကြိုက်ဘူး။ကြိုက်ကြိုက်။နော်ပြပြလေးပေါ့။မရှိလို့လည်းမဟုတ်ရှိလည်းပေါ့။အဲ့လိုလေးပေါ့နော်။အဲနော်။နောက်ထပ်ဣကျနာလူတွေကအဲ့လိုမျိုးပေါ့နော်။ခန်းထဲမှာကြားရတယ်။အဲ့ခန်းထဲမှာပြဿနာမရှိချို့အဲ့တော့။တချို့ကရေချိုးခန်းမှာကြားတယ်။တချို့ကသတ်ဆင်ခန်းမှာကြား။ဟုတ်ကဲ့နော်။အဲအဲ့တော့ဘယ်ခန်းထဲမှာပို့ပြီးအချိန်ပေးတတ်လဲ။အဲ့ခန်းထဲမှာပဲ။အဲ့ခန်းထဲမှာပဲ။အလုပ်မရှိဘူးဆိုလို့ရှိရင်အဲ့လိုအဲ့ရပေါ့လှဲပြီးဖုန်းသုံးတယ်၊တချင်းနာထောင်းတယ်၊လုပ်ရရှိရတယ်အဲ့လိုလုပ်တယ်။ဆက်ရှိလို့ဒီမှာကျူစရာရှိရချူတယ်။ကျူတယ်။အစားတော့ကြည့်မယ်ကြည့်မယ်ဟုတ်တယ်ဒီချက်တာကြီးတယ်မှန်တယ်ပြီးစားမယ်နော်ဖူပန်တော်ဘာလို့ရလဲအဲနော်အဲ့လိုမျိုးနောက်တစ်ခုကပင်လယ်နဲ့တောင်ပေါ်ဆိုရင် 5 second ပင်လယ်နဲ့တောင်ပေါ်ဆိုရင်ပင်လယ်ပင်လေကန်းကြီးကြိုက်တယ်ကန်းကြီးကြိုက်တယ်အဲဘယ်လိုလဲဆိုလို့ရှိရင်ဒါအကိုချားဘူးတာပေါ့နော်အဲလက်တွေ့ပေါ့နော်အဲ့လိုမျိုးသမားတဲ့စိတ်ကိုပို့ပြီးရောပေါ့နော်နူးညံ့တဲ့သူတွေအကုန်လုံးအားတဲ့အဲဒီတောင်ပေါ်သဘောကျတယ်တဲ့ဟုတ်ကဲ့လက်တွေ့ဘဝကိုလုံးဝအဲ့လိုမျိုးပေါ့နော်လက်တွေ့ပဲအဲ့လိုမျိုးသဘောကျတယ်လို့စိတ်ကိုလိုက်မဆုံးဖြတ်ဘူးပေါ့နော်ဟုတ်အဲ့လိုမျိုးလူကြားလို့ရှိရင်ပင်လေကိုကြိုက်တယ်တဲ့ဟုတ်ကဲ့အဲ့လိုမျိုးဆိုတော့နော်ဒါလက်တွေ့သမားလက်တွေ့သမားရေလက်တွေ့ရောဘယ်နဲ့ရောက်လဲဟုတ်ပါပရိသတ်အရေးတွေ့ပြောတာပါဟောတော့ရှိပါဒါမင်းကောင်းနေမူဝနောက်တစ်ခုကတချို့ယောက်ျားလေးဆိုရှိရပါ။ပီယာပိုင်းနဲ့မှတချို့ကောင်မလေးတွေကြည်တယ်လို့ပြောတယ်။တချို့ဒါပေမဲ့အဲ့လိုဆိုမှလည်းတချို့ကောင်မလေးတွေကြတော့ဒီ six pack နဲ့ကောင်လေးတွေမှတိုက်ကြတယ်။အဲ့တော့များသောအားဖြင့်ဒါပေမဲ့အဲ့လိုပေါ့နော်။ဟိုကောင်မလေးတွေများသောအားဖြင့်ရွေးလို့ရှိရင်လည်းဟုတ်တယ်။ဟိုကောင်မလေးချောချောလေးဆိုလို့ရှိရင်လည်းပီယာပိုင်းနဲ့လူရွေးဆိုများတယ်လို့ပဲခံစားရတယ်။အဲ့လိုမျိုးဆိုလေ။အဲ့တော့ six pack နဲ့ one pack ဆိုရင်ကိုကရွေးချင်တာကတော့6ဘတ်ပဲစကြိုက်တုံးကတော့6ဘတ်ပဲဒါပေမဲ့ကြိုက်ရင်တည်းမှ1ဘတ်ဖြစ်သွားတာအဲ့ဒါကြတော့ကိုမရွေးချယ်ခွင့်မကြည့်ဘူးပေါ့ကိုနဲ့ပေါင်းရင်1ဘတ်ပဲဖြစ်သွားမယ်ဘာလို့ကိုစားရလိုက်စားရမယ်ဟုတ်တယ်ကိုတောက်သူလိုက်တာရမယ်အဲ့တော့1ဘတ်ဟိုကဘယ်လိုပြောလဲဒါတော့ကတော့ကောင်းလေးရဘယ်လိုပြောလဲတကယ်ကို6ဘတ်လေးနဲ့ပေါ့နော်အဲကီကီကလည်းအဲ့လိုလိုပဲကြိုက်မှာကိုကလည်းအဲ့လိုကြိုက်တာကြိုက်တယ်အပြည့်ပြည့်တပြည့်ပြည့်1ဘတ်ဖြစ်တာအထိကတော့လောက်ကြံတာလည်းဖြစ်နိုင်တယ်။အဲဘာလို့ဆိုတော့ကောင်လေးက6ဘတ်နဲ့ချောင်းနေမှာဆိုစနိုက်ကြော်သွားမှာစနိုက်ကြော်သွားမှာဆိုအဲ့တော့ငါပြုတ်ပြင်လိုက်မယ်ဟဲ့ဆိုပြုတ်ပြင်လိုက်တာ1ဘတ်ဖြစ်တာ1ဘတ်ဖြစ်တာဟုတ်နောက်ထပ်သိချင်တာကနော်ကိုနဲ့တခုခုဆိုလို့ရှိရင်နော်ဟိုအတင်းပြောပေါ့အတင်းပြောဖက်ပြောမှာဆိုတိုင်းမျိုးတိုင်းမျိုးပဲပေါ့နော်အဲ့မှာအတင်းပြောတင်းပြောပြထားလိုက်ပါ။နော်ပြောပါမယ်လေအကောင်လုံး။အနုပညာရှင်ကဘာသူဖြစ်မယ်တင်လဲ။ဆိုတော့ရဖြစ်ဖြစ်သိဆောင်နေဖြစ်5 second အနုပညာရှင်နေရ။အနုပညာရှင်နေ။အဲဟိုတယောက်ထဲတော့မဟုတ်ဘူး။အဲအများကြီးတော့။တင်းပြောလေညားလိုက်တာပြောကြည့်နေပဲ။ Okay နော်Yeah. ဆိုတော့ကေကေမုန်းနဲ့အတူတူဘယ်သူကတင်းပြောတယ်ဆိုတော့ဒီထွက်ပေါ်လာတာမှဖြစ်ပါလေခင်ဗျာ။ဘယ်သူတွေဖြစ်မလဲ။ဘယ်သူတွေဖြစ်မလဲဆိုတော့ကေတို့ဟိုပါပေါ့အနည်းဆုံးဆုံးဆိုလို့ရှိရင်ဝိထက်တို့မလေးခေါ်အောင်မယ်သူလည်းသူလည်းခေါ်ရအောင်မယ်။ကြကြလို့ဝိထက်တို့ဂျူဝယ်တို့ပေါ့နော်အဲမီနိုတို့အဲမီနိုတို့မီနိုအဲဟုတ်ဟုတ်ဒါအတင်းပြောပေါ်လေအများကြီးတော့မရှိပါဘူးဟုတ်လက်ချိုးကြီးတို့ကြီးတာနော်အရင်မလေးတော့ဆိုတော့ empire အကြီးဟမ်ကရု၄ရောက်လောက်ဆိုနည်းနည်းပြောလို့မဆုံးတော့တရားတမျိုး information ကိုပြောကြည့်နော်အရင်အမမပြီးတော့နော်အတင်းပြောပေါ့အတင်းတုတ်ဖက်တည်းအကောင်လို့ဆိုတော့အားလုံးပိတ်တယ်တီးပြီးပြီဆိုတော့နော်အဲဂျူဝဲတို့နော်အမီနိုတို့နော်အဲဝိထက်တို့ရှေ့ကြလို့ရှိရင်ကေကေမိုးအချောင်းမပြောမိအောင်နေကြပါလို့နော်နော်အဲနောက်တစ်ခုကကြတော့ဒီမိုးပါတဲ့အမှုပညာရှင်ကဘယ်သူဖြစ်မှာလဲ1 2 more hey go more အောင်ရင်အဲနောက်တစ်ခုဟမ်ဘာနေရောအဲ okay game လေးဟာတကယ်ကေကေမိုးလေးရဲ့နော် rainbow ရှိမယ်အဲ rainbow အဲ့ဒါမိုးလေးရှိမိုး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 လေးရှိတယ်ဆိုတော့မိုးမိုးဟုတ်ဆိုတော့အများကြီးရှိတယ်ဟုတ်နော်ဟုတ်ပါပြီနော်အဲ့တော့ဒ
ဒီနေ့ရမိကုံးလေးတွေကိုလာပြပေးရတယ်လေကျေးဇူးအများကြီးတင်ပါတယ်เนาะဟုတ်ကဲ့ပါပရိသတ်တွေကိုနောက်ဆုံးနှုတ်ဆက်စကားလေးပြောပြပါဦးခင်ဗျဟုတ်ကဲ့ပါရှင်ပရိသတ်ကြီးများအားလုံးပဲဒါကေရုရဲ့အစီအစဉ်လေးကိုပေါ့နော်နားဆင်ခြင်းအဖြစ်စိတ်ကျေနပ်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်ဆိုတော့အားလုံးကိုနှုတ်ဆက်ခဲ့ပါရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီမှာလေးလည်းဒီတက်မကအောင်မြင်ပါစေနောက်ထပ်ထွက်တဲ့အချင်းနေရာလေးဒါပရိသတ်ရဲ့ရင်းထဲမှာလုံးဝကွတ်တိကြပြီးရပေါ့နော်ကေကေမိုးကေကေမိုးဆိုပြီးတော့နောက်ထပ်ထပ်ဖြစ်စီမဲ့အချင်းတွေအများကြီးလည်းထုတ်နိုင်ပါစေအောင်မြင်မှုလည်းအများကြီးရပါစေကျန်းမာပါစေချမ်းသာပါစေလို့ဆုတောင်းပေးလိုက်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုကြီးကျေးဇူးတင်ပါပါစေဟုတ်ကဲဘလို့လဲပြိတ္တကြီးကေကေမိုးနဲ့5 second အစီအစဉ်ကိုနားထောင်ရတာပျော်မပျော်ကြရလားနောက်တစ်ပတ်ဒီချိန်မှာထုတ်လင့်မဲ့5 second အစီအစဉ်မှာဘယ်အမှုပညာရှင်နဲ့ဘယ်လိုရည်စရာကောင်းတဲ့မိကုံးတွေကိုမေးသွားအောင်လဲဆိုတာစောင့်မျှော်အားပေးနားဆင်ကြပါဦးလို့ပြောကြားရင်းနဲ့အားလုံးကိုကျွန်တော်မျိုးမီးကနှုတ်ဆက်ချင်ပါတယ်ပရိသတ်များအားလုံးပဲဟန်ထွတ်ပါစေကြော်ရွှင်မှုကံကောင်းမှုတွေကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ